Yankee, what's your name? ရှင်လင်းလုံးအရေးတော်ပုံကြီးရဲ့အကျိုးဆက်နဲ့ကျွန်တော်တို့မာပြည်သူပြည်သားတွေမာနိုင်ငံရဲ့နိုင်ငံရေးအခြေအနေရလိုအပ်ချက်နဲ့ပေါ်ထွန်းလာခဲ့တဲ့ကျွန်တော်တို့မျိုးသားဒီမိုကရေစီအဖွဲ့ချုပ်ကြီးဟာဒီကနေ့ဆိုရင်ထူထောင်ခဲ့တာ20တိတိပြည့်ခဲ့ပြီဖြစ်ပါတယ်မျိုးသားဒီမိုကရေစီအဖွဲ့ချုပ်20ထူထောင်ခဲ့တဲ့ကာလအတွင်းမှာ1990ရွေးကောက်ပွဲရလောက်ကိုအပြည့်အဝအနိုင်ရခဲ့ပေမဲ့80ရာခိုင်နှုန်းကျော်အနိုင်ရခဲ့ပေမဲ့နာဘဆက်အနာရှင်တွေဟာဒီနေ့တိုင်အောင်ကျွန်တော်တို့ခမရို့ပြည်သူတွေအားလုံးအတခဲနဲ့ပေးရတဲ့မဲပေးခဲ့တဲ့ယုံကြည်မှုနဲ့ထောက်ခံမှုအကုန်ပေးခဲ့တဲ့မျိုးသားဒီမိုကရေစီအဖွဲ့ချုပ်ကိုဒီနေ့ချိန်ထိအာဏာလွှဲပြောင်းပေးရခြင်းမရှိသေးပါဘူးအဲ့ဒီလိုမရှိတဲ့အပြင်ကျွန်တော်တို့မျိုးသားဒီမိုကရေစီအဖွဲ့ချုပ်နဲ့အဖွဲ့ဝင်အားလုံးကျွန်တော်တို့ပါတီရဲ့ခေါင်းဆောင်ဖြစ်တဲ့လူထုခေါင်းဆောင်ဒေါက်တာဆောင်စစ်ကြီးဦးတင်ဦးနဲ့ကောင်းကောင်းနဲ့အားလုံးကိုသွတ်တော်အမတ်တွေအားလုံးကိုမတရားဖမ်းဆီးထောင်ချထားတာယနေ့ချိန်ထိဖြစ်ပါတယ်။ဒီလိုနာဘဆေအာနာရှင်တွေရဲ့ဖိနှိပ်မှုမျိုးမျိုးကိုကြံ့ကြံ့ခံရင်းနဲ့ကျွန်တော်တို့ခမားတို့ဗမာပြည်သူပြည်သားတွေအတွက်စစ်မှန်တဲ့ဒီမိုကရေစီဆိုးရွားတည်းရဲ့ပေါ်ပေါက်လာဖို့အတွက်ရိုးရိုးချွန်ချွန်ခြေတန်းကနေပြီးတော့ဥပညွတ်တဲ့စိတ်ဓာတ်နဲ့တိုက်ပွဲဝင်နေတဲ့မျိုးသားဒီမိုကရေစီဖွဲ့ချုပ်20ဖြစ်ခန်းသားကိုကျွန်တော်တို့ဒီမှာရောက်ရှိနေတဲ့ဒီမှာနိုင်ငံမှာရှိတဲ့ဗမာနိုင်ငံသူဗမာနိုင်ငံသားအားလုံးကနေပြီးတော့ဂုံပြုလေးစားတဲ့အနေနဲ့ဒီကနေ့အခမ်းအနားကိုကျင်းပခြင်းဖြစ်ပါတယ်။ဒီကနေ့အခမ်းအနားကိုကျွန်တော်ဇော်မင်းတော်ကနေပြီးတော့အခမ်းအနားဘူးတာဝန်ယူဆောင်တော်မှာဖြစ်ပါတယ်။အခမ်းအနားစီစဉ်နေနဲ့ဦးနောက်ပြောသွားတဲ့အတိုင်းပြည်တော်သူလှန်နဲ့မြို့တော်ဒီမိုကရေစီဖွဲ့ချုပ်လှန်အားလုံးမှာဖြစ်တဲ့အတွက်အားလုံးငြိမ်သက်စွာနေဖို့မေတ္တာခံလိုပါတယ်။အားလုံးပြီဒီလိုစီမနကရလာအလိုက်ဘူးအင်းမြေရောလာဒီမောဒီဘောကြလာတော့အလိုက်ဘူးအင်းမြေကြာဆုံးနေပြီတော့ဘောကြအကုန်ကအာဂါနီတရားလုံးများအလိုက်ဘူးဒီကဲဒီကဲဒီလိုဒီလိုပါပြီညာဆုံးလို့အာမရိပြတ်ပါလားလေးဒီကဲကတော့ခဏခုနေဆွဲဝါရံဒေါ်လာလေးဒီကဲအတော့ပဲဘယ်လိုတော့ညာစုဘူးတောင်းလာဘူးလားဝမ်းနေပြီခဏပြီစစ်တကညိုင်းမျိုးသားဒီမိုကရေစီဖွဲ့ချုပ်လူမျိုးနယ်မြေဗလာနာကွဲအဲဥက္ကဋ္ဌဖြစ်သူ
อุตส่าห์เลี้ยงว่ามาตะกาเจ้าจะไปบ่ไปก่อนเพิ่นเนี่ยอารมณ์เลซ่าบ่ครับเนี่ยทีนี้ก็เลยสิตรเราမျိုးသားที่มวยที่พั่วจุที่ตองแก่ทุตองแก่ล่ะ20ชิบาบิอารมณ์ตะจะได้ไดท้องกว่า48คุณนี่ตะปาดีอานาชิสนิทโผ่เพ็ดเต็งสีหน่ายแก่ได้อะลุโลหล่อช้อมุยอองช้อมุยอ่ะตะแท้ตรเราမျိုးသားที่มวยที่พั่วจุขาปอบอกล่ะจิဖြစ်ပါတယ်ไอ้เรื่องก็ปอบอกแก่ได้อ่ะเยิกขึ้นมาตรเราရဲ့မအောင်မြင်แก่ได้ลั้นสินမအောင်မြင်แก่ได้ป้านไหนကိုဆက်လက်ชี้แต่ผู้ด้วยเซปเทมเบอร์29ရက်နေ့မှာပဲမျိုးသားတိဖွဲ့ချုပ်ကိုစတင်ထူထောင်ခဲ့ပါတယ်။မျိုးသားတိဖွဲ့ချုပ်စတင်ထူထောင်ခဲ့တဲ့နေ့ကစပြီးတော့ဒီနေ့အထိဘန်ကင်းနဲ့လမ်းကိုရှောက်ရတာမဟုတ်ပါဘူး။ဖိနှိပ်မှုတွေချုပ်ချက်မှုတွေအမျိုးမျိုးနှိမ့်ဆက်ညှဉ်းပန်းမှုတွေကြားထဲကနေပြီးတော့မျိုးသားတိဖွဲ့ချုပ်ကိုယနေ့တည်းတည်းအောင်အလားမလဲပဲနဲ့ဆက်လက်ချီတက်ခဲ့တာနေ့20ရှိပါပြီ။ကျွန်တော်အားလုံးသိရတဲ့အတိုင်းပဲမျိုးသားတိဖွဲ့ချုပ်ကိုဟလာနိုင်ငံရေးလောကနဲ့ပယ်ဖျက်ဖို့ဖျက်သိမ်းနိုင်တဲ့အထိကိုဖိအားမျိုးမျိုးထုတ်ချက်မှုမျိုးမျိုးနဲ့လက်ရှိစွာပြုလုပ်တဲ့ခမရအားလုံးကျွန်တော်အားလုံးသိပါတယ်ကျွန်တော်တို့မျိုးသားတိမွေဖွဲ့ချုပ်ဟာပြည်သူကြားတဲ့ပေါက်ဖွားလာတဲ့ဖွဲ့စည်းဖြစ်ပါတယ်ပြည်သူကြားနေပြီးတော့မမရက်တည်ပြီးတော့ပြည်သူတွေဆက်လက်တိုက်ပွဲဝင်နေတဲ့ဖွဲ့စည်းဖြစ်ပါတယ်ဒီလိုဖွဲ့စည်းတစ်ခုမပြတ်ပြတ်သွားအောင်ဟာလာကျွန်တော်တို့ဒီနိုင်ငံလောကမှာဆက်ပြတ်လှုပ်ရှားနိုင်အောင်ဒီမွေစည်းပန်းနဲ့ရာသီဆက်လက်ချီတက်သွားနိုင်ဖို့မျိုးသားတိမွေဖွဲ့ချုပ်ဆက်လက်ရှိဖို့အတွက်ဆက်လက်ဝန်ရံဖို့ကျွန်တော်တို့အားလုံးခမရအားလုံးမှာတာဝန်ရှိပါတယ်မျိုးသားတိမွေစည်းဖွဲ့ချုပ်တဲ့လက်ထောင်ထဲမှာကောဒီဘောအပြစ်သွားတဲ့အထိကြာဆုံးသွားတဲ့အထိကျွန်တော်တို့ဒီဖွဲ့ချုပ်မှာရဲဘော်ပေါင်းညာရှိပါတယ်ကျွန်တော်မှတ်ပြီးလို့ဆိုရင်ဦးတင်မောင်ဝင်းရအစားလားဦးမောင်ကိုစားတဲ့ကျွန်တော်တို့မမှတ်မိသေးတဲ့နိုင်ငံတကာအစားအများကြီးရှိပါတယ်ဆိုတော့အသက်သွေးပြည့်တဲ့ပေးဝါတဲ့ကျွန်တော်တို့ပန်းတိုင်ကိုရောက်တဲ့အထိကျွန်တော်တို့ဟာဆက်လက်တိုက်ပွဲဝင်သွားဖို့လုံသလုံးအမျိုးသားဒီမိုကရေစီဖွဲ့ချုပ်ရဲ့အလံတော်ခိုင်ခိုင်မြဲမဲရက်တည်ဆွတ်တိုင်ပြီးတော့ကျွန်တော်တို့ဆက်လက်တိုက်ပွဲဝင်သွားဖို့အောင်မွေးရသည့်တိုက်ပွဲဝင်သွားဖို့လိုအပ်တဲ့ဆိုတဲ့အကြောင်းကိုကျွန်တော်ဒီ20အခါနာမှာပြောကြားခြင်းပါတယ်ခင်ဗျာကျေးဇူးအများကြီးတင်ပါတယ်စီတီရမြမဒီမိုဒီဖွဲ့ချုပ်မှတောင်ကန်တော်မှမာတကာကြောကြပြီကိုဖိတ်ခေါ်ပါတယ်ဟုတ်ကဲ့အနာဒီအနည်းနဲ့ဆန်နိုင်ရတော့နေမောကျွန်မတို့ RDP ကိုစားစကားပြရခွဲကျေးဇူးတင်ပါတယ်ကျွန်မတို့တို့တင်အနာဒီရဲ့ချမှတ်တော်စီကနဲ့အညီတိုင်းရင်းသားအားလုံးစီလုံးညီညွတ်ဆောင်နဲ့ဒီမိုကရေစီပန်းတိုင်ရရှိအောင်လို့စူးစမ်းရင်တိုက်တော်ရင်ကျွန်မတို့လည်းအစ်စ်တမိုင်းစူးစမ်းရင်ကျောသားပါမယ်လို့တိုက်တော်ရင်ဒီကောက်ချက်ပါတယ်ဆင်းသူကြည့်တယ်မဆင်းဆက်လက်ပြီးတော့မြို့တော်တိုင်းသားများဖွဲ့ဒီဂျပန်နိုင်ငံရဲ့အေရာမတော်ပဲဥက္ကဋ္ဌဖြစ်သူဆိုင်းစီဝါမအမသကားပြောကြားပေးဖို့ဖိတ်ခေါ်ပါတယ်ခင်ဗျာအားလုံးလေးစားပါတယ်ဒီနေ့ဒီရက်ဒီလိုနေရာမျိုးမှာလာပြီးတော့ဒီလိုဂုံယူစကားပြောကြားတဲ့အတွက်ကျွန်တော်အများကြီးဝမ်းသာဂုံယူဖြစ်ရပါတယ်ဒီနေ့ပြုလုပ်တဲ့ NLD ရဲ့တီထောင်တဲ့အနည်းနဲ့ပြည့်နေခန်းသားမှာကျွန်တော်ပြောချင်တာကတော့ကျွန်တော်ရဲ့ဒီလူဘဝသစိတ်တည်ကြပြောင်းလဲစေခဲ့တဲ့အနည်း20ကာလမှာ NLD ကဘာတွေလုပ်ခဲ့သလဲကျွန်တော်တို့ဒီလူဘဝကြီးရဲ့လေးပုံတစ်ပုံလောက်မှာရှိတဲ့အချိန်တိုင်းသာကာလနှစ်20မှာပြန်ကြည့်မယ်ဆိုရင်ကျွန်တော်တို့နိုင်ငံကြီးမှာ NLD ကကျွန်တော်တို့အားလုံးညွန်မှန်းထားတဲ့ပြည်သူတွေကိုဥဆောင်ပေးနိုင်မဲ့အခမ်းအနားအနေဘယ်လိုလာမလဲဆိုတော့ကျွန်တော်တို့အများကြီးစိတ်ဝင်စားခဲ့ပါတယ်။ဒါပေမဲ့နာဖားရဲ့ကောက်ချစ်တဲ့နာဖားရဲ့မလိန်တပတ်လှုပ်တဲ့ဒီအနည်း20လုံးလုံးမှာ NLD ဟာအတော်ခံခဲ့ရပါတယ်။ဒါပေမဲ့ဒီနေ့ဒီချိန်မှာအရာရေးကြီးတဲ့ဒီချိန်မှာ NLD ဟာစက်တင်ဘာလ22ရက်နေ့မှာထုတ်ပြန်ကြေညာချက်3ချက်နဲ့နာဖားကိုတောင်းဆိုထားပါတယ်။အဲ့ဒီထုတ်ပြန်ကြေညာချက်3ချက်ကိုကျွန်တော်တို့အပြည့်အဝထောက်ခံပါတယ်။နာဖားရဲ့မလိန်တပတ်လုတ်တဲ့ဒီကောက်ချစ်တဲ့ဟာကိုတည်ရသားနဲ့ NLD ဟာပြည့်ပြည့်စုံစုံဒီထုတ်ပြန်ချက်3ခုနဲ့တောင်းဆိုတာဟာအတော့ကျွန်တော်တို့ဂုဏ်ယူချီးကျူးရမှာဖြစ်ပါတယ်။ချီးကျောက်ပြီးတော့ NLD ဟာကျွန်တော်တို့တိုင်းဒါပြည်ပြည်သူတို့လူတို့အားလုံးကိုဘလို့ဥတော်မှုအခမ်းအနားမှာပြင်နိုင်လဲဆိုတော့ကျွန်တော်အများကြီးဒီနေရာနေစတင်ပြီးတော့ကြည့်ရမှာဖြစ်ပါတယ်တကယ်တော့ LNDR ရေရေမှုမမမမနဲ့ကျွန်တော်တို့အားလုံးဥဆောင်နေပြီဆိုရင်ကျွန်တော်တို့တိုင်းလာများလောက်သားပြည်သူများအားလုံးဟာဘေးရနေဝိုင်းရပြီးတော့လိုက်ရမှာဖြစ်ပါတယ်အဲ့ဒီလိုမျိုးဘေးရနေအတူတူကဝိုင်းရပြီးလိုက်ဖို့အတွက် LNDR ရေရင်ဖို့လိုအပ်ပါတယ်အဲ့လိုရေရင်မှာကျွန်တော်တို့အားလုံးဟာဘေးရနေဝိုင်းရပြီးလိုက်ရမှာဖြစ်ပါတယ်အဲ့ဒီတော့ရှင်းလျှောက် LNDR ရဲရဲတဲ့ NLD ဖြစ်ပါစေ NLD ဟာတိုင်းရ
င်တာပြည်သူများအားလုံးကိုချင်းကနေမမမမရက်တည်ပေးတဲ့ NLD ဖြစ်ပါစေဘယ်တော့မှဒူးထောင်မကြမ်းနဲ့ NLD ဖြစ်ပါစေလို့ပြောကြရင်းနဲ့ဒီကောင်ချုပ်ပါတယ်